မင်္ဂလာပါခင်ဗျာ Stock Forex Knowledge SFK Channel ကကြိုဆိုပါရစေဒီ candlestick ဆိုတဲ့ဖြောင်းနိုင်လေးတွေကပြောသောစကားများအပိုင်း3မှာတော့ဒီ Harami candle အကြောင်း Morning Star နဲ့ Evening Star Pattern အကြောင်း Shooting Star နဲ့ Inverted Hammers candle အကြောင်းနဲ့ဒီ candle လေးတွေကိုကြည့်ပြီးဈေးနှုန်းအတက်ကြကိုဘယ်လိုခံမှန်းတွက်ချက်ပြီးတော့အကျိုးမြတ်ရယူနိုင်တယ်လဲဆိုတာကိုကျွန်တော်ဒီနေ့ဝေငှပေးသွားမှာဖြစ်ပါတယ်ဒီဗီဒီယိုလေးကိုပြီးဆုံးတဲ့အထိဆက်ပြီးကြည့်ပေးကြပါခင်ဗျာပထမဆုံးကျွန်တော်ပြောပြမယ့်အကြောင်းကတော့ Bullish Harami နဲ့ Bearish Harami အကြောင်း price တစ်ခုဟာဒီလို downtrend အနေနဲ့ကျဆင်းနေတဲ့အချိန်မှာရုတ်တရက်ဘူးအုပ်စုဖြစ်တဲ့ buyer တွေက market ထဲကိုဝင်လာပြီးတော့မနေ့ကပိတ်ခဲ့တဲ့အပိတ်ဈေးထက်မြင့်တဲ့ဈေးတစ်ခုနဲ့အဲ့ဒီနေ့ကိုဈေးဆောက်ဖွဲ့လိုက်ကြပါတယ်။ဒီချိန်ထဲမှာပဲဒီ bear အုပ်စုဖြစ်တဲ့ seller တွေကလည်းမနေ့ကဆုံးသွားတာတွေကိုကာမိဖို့အတွက်သူတို့ရဲ့ဒီ short position ကို close လုပ်ကြတဲ့အတွက်ဒီကျဆင်းနေတဲ့ဈေးဟာအခြေအနေပြောင်းသွားပြီးတော့ဈေးပြန်တက်လာပါတယ်။အဲ့ဒီလိုဈေးကွက်ထဲမှာဖြစ်ပျက်နေတာကိုကျွန်တော်တို့ကဒီ market ထဲမှာ Harami လို့ခေါ်တဲ့ဒီ candle pattern ပုံစံလေးတွေနဲ့တွေ့ရလေးရှိပါတယ်ပထမ candle ရဲ့ body ဟာရှည်ပြီးတော့ဒုတိယဒီ bullish candle ရဲ့ opening price နဲ့ closing price ဟာပထမဒီ bearish candle ရဲ့အတွင်းထဲမှာရှိနေရပါမယ်အဲ့ဒီလိုဖြစ်ပေါ်နေတဲ့ patterns ကို bullish Harami candle လို့ခေါ်ပါတယ်ဒီမှာ downtrend ကိုအနေနဲ့ဒီကျဆင်းနေတဲ့ဈေးနှုန်းတွေဟာဒီ support area ရောက်တဲ့အချိန်မှာဒီဘူးအုပ်စုဖြစ်တဲ့ buyer တွေဟာဝင်ရောက်လာပြီးတော့မနေ့ကပိတ်ခဲ့တဲ့အပိတ်ဈေးထင်မြင့်တဲ့ဈေးတစ်ခုနဲ့သူတို့အဲ့ဒီနေ့ကိုစောက်ဖွဲ့လိုက်ပါတယ်အဲ့လို buyer တွေကအမြင့်ဈေးပေးပြီးတော့ဝယ်တဲ့အတွက်ကြောင့်မို့လို့ဒီဘဲအုပ်စုဖြစ်တဲ့ seller တွေဟာသူတို့ရဲ့ဆုံးသွားတာတွေကိုကာမိဖို့ရန်အတွက်ဒီ short position တွေကို close လုပ်ကြတဲ့အတွက်ဒီဈေးနှုန်းလေးတွေဟာဥတီချင်းပြောင်းသွားပြီးတော့ပြန်တက်လာပါတယ်အဲ့လို market ထဲမှာဖြစ်ပေါ်နေတာကိုကျွန်တော်တို့ကဒီလို bullish Harami candle တခုအနေနဲ့တွေ့ရလေးရှိပါတယ်ဒီလို bullish Harami candle ကို market ထဲမှာတွေ့လို့ရှိရင်ကျွန်တော်တို့ကဒီ stop entry order ကိုဒီ bullish candle ရဲ့အမြင့်ဆုံးအမှတ်နဲ့3 lip အကွာမှာထားမယ် stop loss ကို bullish candle ရဲ့အနည်းဆုံးအမှတ်နဲ့3 lip အကွာမှာထားမယ် target price ကိုတော့နီးဆုံးမှာရှိတဲ့ sweet height ဒါမှမဟုတ်ဒီ resistance area မှာထားပြီးတော့ကျွန်တော်ရောင်းဝယ်လုပ်နိုင်ပါတယ်တချို့ကဒီ Harami candle patterns တစ်ခုလုံးရဲ့အမြင့်ဆုံးအမှတ်နဲ့3 lip ကွာမှာ stop entry ကိုထားပြီးတော့ရောင်းဝယ်တာလည်းရှိပါတယ်ဒီ resistance area မှာဒါမှမဟုတ်ဒီနီးဆုံးမှတ်မှာရှိတဲ့ sweet height မှာထားပြီးတော့ရောင်းဝယ်လုပ်နိုင်ပါတယ်ကျွန်တော်ကတော့ဒီ bullish Harami candle patterns တစ်ခုလုံးရဲ့အမြင့်ဆုံးအမှတ်နဲ့3 lip ကွာမှာ stop entry ကိုထားပြီးတော့ရောင်းဝယ်လုပ်တာကိုပိုသဘောကျပါတယ်Bearish Harami ကတော့ဒီ bullish Harami ရဲ့ပြောင်းပြန်ပေါ့နော်ဈေးတက်နေတဲ့အချိန်မှာဒီ bearish group တွေကဝင်လာမယ်မနေ့ကပိတ်ခဲ့တဲ့အပိတ်ဈေးအောက်နှိပ်တဲ့ဈေးနဲ့ဒီနေ့အဲ့ဒီနေ့ဈေးကိုစောက်ဖွဲ့မယ်ဒီဘူးတွေကလည်းပဲဒီဘူးအုပ်စုဖြစ်တဲ့ buyer တွေကလည်းဈေးကျတော့မှဆိုပြီးတော့သူတို့ရဲ့ဒီ open position တွေကိုထုတ်ရောင်းပြီးတော့အမြတ်သိမ်းကြတဲ့အတွက်ဒီတက်နေတဲ့ဈေးဟာခြေနေပြောင်းသွားပြီးတော့ကျတဲ့ဘက်ကိုဦးတည်သွားပါတယ်အဲ့ဒီလို market ထဲမှာဖြစ်နေတာကိုကျွန်တော်ဒီ Harami candle အနေနဲ့တွေ့ရလိမ့်ရှိပါတယ်ဒီလိုအစိမ်းရောင် bullish candle တွေဟာတောက်လျှောက်တက်နေရအရောက်မှာဒီ bearish နီရောင် candle အဖြစ်
ပြောင်းသွားပါတယ်အဲ့လိုပြောင်းသွားတဲ့နေရာမှာပထမ bullish candle ရဲ့ body ဟာရှည်ပြီးဒုတိယဒီ bearish candle ရဲ့ opening price နဲ့ closing price ဟာပထမ candle ရဲ့အတွင်းထဲမှာရှိနေရပါမယ်အဲ့ဒီလို market ထဲမှာဖြစ်ပေါ်နေတဲ့ patterns ကို Bullish Harami candle လို့ခေါ်ပါတယ် Okay ဒီမှာဆိုလို့ရှိရင်ဒီပေါင်ဒေါ်လာရဲ့ daily time frame မှာဒီဈေးနှုန်းတွေဟာတောက်လျှောက်တက်နေရကနေပြီးတော့ဒီ resistance line ရောက်တဲ့အခါမှာဒီ bear အုပ်စုဖြစ်တဲ့ seller တွေကရုတ်တရက်ဝင်လာပြီးတော့ဒီမှာမနေ့ကပိတ်ခဲ့တဲ့ဈေးအောက်နှိပ်တဲ့ဈေးတစ်ခုနဲ့ market ကိုစဖွဲ့တယ်တပြိုင်နက်တည်းမှာပဲဒီဘူးအုပ်စုဖြစ်တဲ့ buyer တွေကလည်းပဲသူတို့ဒီမှာဝယ်ထားတဲ့မြတ်နေပြီဖြစ်တဲ့သူတို့ရဲ့ position ကိုအမြတ်ယူလိုက်ကြတဲ့အတွက်ဈေးဟာရုတ်တရက်ဒီ bullish ကနေ bearish candle ကိုပြောင်းသွားပါတယ်အဲ့လို market ထဲမှာဖြစ်ပျက်နေတဲ့ဟာကိုကျွန်တော်တို့ကဒီမှာ Harami candle patterns ပုံစံနဲ့ကျွန်တော်တွေ့ရတာဖြစ်ပါတယ်ဒီလို Harami candle patterns ကိုတွေ့လို့ရှိရင်ကျွန်တော်တို့ရဲ့ဘယ်ချိန်မှာ market ထဲကိုဝင်ပြီးတော့ရောင်းဝယ်လုပ်နိုင်တယ်လဲဆိုတော့ဒီပထမ bullish candle ရဲ့အနေဆုံးအမှတ်နဲ့3-4 pips အကွာမှာကျွန်တော် stop entry order ကိုထားမယ် stop loss ကိုကျွန်တော်တို့ဒီ bullish candle ရဲ့အမြင့်ဆုံးအမှတ်နဲ့3-4 pips အကွာမှာ stop loss ကိုထားမယ် stop entry ကိုဒီ bullish candle ရဲ့အနည်းဆုံးအမှတ်နဲ့3-4 pips အကွာမှာ stop entry order ကိုထားမယ်ကျွန်တော်တို့ရဲ့ target price ကိုတော့ဒီ spot area ဒါမှမဟုတ်ဒီအနည်းဆုံး swing low နေရာမှာကျွန်တော် target price ကိုထားပြီးတော့ရောင်းဝယ်လုပ်နိုင်ပါတယ်တချို့တွေကဒီ stop entry order ကို bearish candle ရဲ့အနည်းဆုံးအမှတ်နဲ့3-4 pips အကွာမှာထားပြီးတော့ရောင်းဝယ်လုပ်တာလည်းရှိပါတယ်ကျွန်တော်ကတော့ဒီ patterns ခုလုံးရဲ့အနည်းဆုံးအမှတ်3-4 pips အကွာမှာထားပြီးတော့ stop entry order ကိုထားပြီးတော့ရောင်းဝယ်လုပ်ရတာကိုပိုသဘောကျပါတယ်ဒီ morning star နဲ့ evening star downtrend ခုရဲ့အောက်ခြေမှာဒီလို candle လေး3ခုကိုတွေ့လို့ရှိရင်တော့ကျွန်တော်တို့ morning star လို့ခေါ်ပါတယ် morning star ကဘာကိုဖော်ပြတယ်လဲဆိုတော့ဒီပထမနေ့မှာဒီ bear အုပ်စုဖြစ်တဲ့ seller တွေက control ဖြစ်ပြီးတော့အယောင်းများခဲ့တဲ့အတွက်ဒီမှာ bearish candle strong bearish candle ကိုတွေ့ရပါတယ်ဒုတိယနေ့မှာတော့ဒီဘူးအုပ်စုဖြစ်တဲ့ buyer တွေကဝင်လာတဲ့အတွက်ရောင်းလိုအားနဲ့ဝယ်လိုအားဟာညီမျှသွားပြီးတော့ balance ဖြစ်သွားပြီးတော့ဆက်ပြီးအားပြိုင်နေကြပါတယ်ဒီတတိယနေ့မှာတော့ဒီဘူးအုပ်စုဖြစ်တဲ့ buyer တွေကနိုင်သွားတဲ့အတွက်ဒီလို bullish candle ကိုတွေ့ရတာဖြစ်ပါတယ်ဒီလို morning star pattern တစ်ခုဖြစ်ပေါ်ဖို့ရန်အတွက်အချက်လေ့ကျင့်နဲ့ကိုင်ညီရပါတယ်နံပါတ်1 down trend ဖြစ်ရမယ်နံပါတ်2ဒီပထမ candle ကအနီရောင်ဖြစ်ပြီးတော့ရှည်ပြီးတော့ strong ဖြစ်ရပါမယ်နံပါတ်3ဒုတိယ candle ကတူပြီးတော့အရောင် color ကတော့မြည်သည့် color မဆိုဖြစ်နိုင်ပါတယ်ပြီးတော့ဒီပထမ candle ရဲ့အောက်ဘက်မှာဈေးပိတ်သွားရပါမယ်နံပါတ်4ဒီတတိယ candle ကတော့အစိမ်းရောင်ဖြစ်ပြီးတော့ရှည်ရပါမယ်ပြီးတော့ဒီဒုတိယ candle ရဲ့အပေါ်ဘက်မှာဈေးစဖွဲ့ပြီးတော့ဒီပထမ candle ရဲ့ထက်ဝက်ကျော်လောက်မှာဈေးပိတ်သွားရပါမယ်အဲ့လိုမျိုး downtrend တစ်ခုရဲ့အောက်ခြေမှာဒီလို candle လေး3ခုပါဒီချက်လေးချင်းနဲ့ကိုင်းညီနေလို့ရှိရင်ဒါဟာကျွန်တော်တို့ morning star လို့ခေါ်ပါတယ် downtrend တစ်ခုမှာဒီလို morning star patterns ကိုတွေ့ရင်မကြခင်မှာ trend ရဲ့ဥတီရလမ်းကြောင်းပြောင်းတော့မယ်လို့ကျွန်တော်တို့ခံမှန်းနိုင်ပါတယ်ဒီမှာဆိုလို့ရှိရင်ပထမ candle ဟာရှည်တယ် strong ဖြစ်တယ်ဒုတိယ candle ဟာပထမ candle ရဲ့ဒီအောက်နားလေးမှာ open နဲ့ close ဖြစ်သွားပြီးတော့ဒီတတိယ candle ဟာဒုတိယ candle ရဲ့ closing price ရဲ့အပေါ်နားလေးမှာဈေးစဖွဲ့ပြီးတော့ပထမ candle ရဲ့ထက်ဝက်လောက်မှာဈေးပိတ်သွားတာကိုတွေ့ရပါတယ်ဒီလို downtrend တစ်ခုမှာဒီ patterns link ကိုတွေ့လို့ရှိရင်ဒါမကြခင်မှာဒီ trend ဟာ
chain တော့မှာကျွန်တော်တို့ champion ခံမှန်းနိုင်ပါတယ်ဒီလိုတွေးလို့ရှိရင်ကျွန်တော်တို့ကဘယ်လို market ထဲကိုဝင်ပြီးတော့ရောင်းဝယ်မလဲဆိုတော့ stock entry ကိုဒီတတိယ candle yes အမြင့်ဆုံးအမှတ်နဲ့3 pip အကွာမှာ stock entry ကိုထားမယ် stop loss ကိုဒီဒုတိယ candle ရဲ့အနိမ့်ဆုံးအမှတ်နဲ့3 pip အကွာမှာထားမယ် target price ကိုတော့ဒီ resistance area ဒါမှမဟုတ်နီးစပ်ဆုံးမှာရှိတဲ့ sweet height မှာကျွန်တော်တို့ target price ကိုထားပြီးတော့အရောင်းအဝယ်လုပ်နိုင်ပါတယ် evening star ကတော့ဒီ morning star ရဲ့ပြောင်းပြန်ပေါ့နော် after တစ်ခုမှဒီလို candle လေး3ခုကိုတွေ့မယ်ဆိုလို့ရှိရင်ဒါ evening star ဖြစ်ပါတယ် evening star ဟာလည်းပဲဒီ morning star လိုပဲပထမ candle ကအစိမ်းရောင် candle ဖြစ်ရမယ်ရှည်ရမယ်ဒုတိယ candle ကဒုတိယ candle body ကတော့တူပြီးတော့ပထမ candle ရဲ့ဒီအပေါ်ဘက်မှာဈေးပိတ်သွားရမယ်အရောင်ကတော့ညီသည့်အရောင်မဆိုဖြစ်နိုင်ပါတယ်တတိယ candle ကတော့အနီရောင် candle ဖြစ်ပြီးတော့ဒုတိယ candle ရဲ့ဒီအောက်ဘက်မှာဈေးဆောက်ဖွဲ့ပြီးတော့ဒီအပိတ်ဈေးဟာပထမ candle ရဲ့ဒီထဲဝက်ကြော်ကြော်လောက်မှာပိတ်သွားရပါမယ်အဲ့လိုချက်လေးချက်နဲ့ကိုက်ညီပြီးတော့ uptrend တစ်ခုမှဒီလို candle လေး3ခုဖြစ်ပေါ်နေတော့ကိုတွေးလို့ရှိရင်ဒါဟာကျွန်တော်တို့ evening star လို့ခေါ်ပါတယ် uptrend တစ်ခုမှဒီလို evening star ကိုတွေးမယ်ဆိုလို့ရှိရင်ဒီ trend ရဲ့ဥတီယာလမ်းကြောင်းပြောင်းတော့မယ်လို့ခန့်မှန်းနိုင်ပါတယ်ဒီမှာဆိုလို့ရှိရင်ကျွန်တော်ဒီ uptrend တစ်ခုရဲ့ထိပ်မှာ evening star patterns ကိုတွေ့ရပါတယ်ဒီမှာပထမ candle ဟာရှည်ပြီးတော့ဒီဒုတိယ candle ပထမ candle ရဲ့ closing price ရဲ့အပေါ်နားလေးမှာဖွဲ့ပြီးတော့ပိတ်သွားမယ်ဒီတတိယ candle ဟာဒုတိယ candle ရဲ့အောက်နားလေးမှာဈေးစဖွဲ့ပြီးတော့ပထမ candle ရဲ့ထက်ဝက်လောက်မှာဈေးပိတ်သွားတာကိုတွေ့ရပါတယ်ဒါကျွန်တော်တို့မကြခင်မှာဒီ trend ဟာchain တော့မယ်တော့နိစံဆိုကျွန်တော်ခံမှန်းနိုင်ပါတယ်အဲဒါဆိုတော့ကျွန်တော်ဘယ်လို market ထဲဝင်ပြီးတော့ရောင်းဝယ်ပြုမလဲဆိုတော့ stock entry ကိုဒီတတိယ candle ရဲ့အနည်းဆုံးအမှတ်နဲ့3 pip အကွာမှာ stock entry ကိုထားမယ် stop loss ကိုတော့ဒီဒုတိယ candle ရဲ့အမြင့်ဆုံးအမှတ်နဲ့3 pip အကွာမှာထားမယ် target price ကိုတော့နိစံဆုံးမှာရှိတဲ့ swing low ဒါမှမဟုတ် spot area မှာထားပြီးတော့ကျွန်တော်တို့အရောင်းအဝယ်လုပ်နိုင်ပါတယ် shooting star and inverted hammer candles shooting star candle ဟာ market ထဲမှာဘာကိုဖော်ပြတယ်လဲဆိုတော့ဒီနေရာမှာဒီ area မှာ buyer တွေဟာဈေးအမြင့်ပေးပြီးတော့ထပ်ဝယ်ဖို့ကြိုးစားပေမဲ့ seller တွေကအနိုင်ရသွားပြီးတော့ရောင်းလို့အားများလာတဲ့အတွက်ဈေးကျလာပြီးတော့ reject ဖြစ်လာပြီးတော့အနိမ့်ဈေးနားမှာဈေးပိတ်သွားပါတယ်အဲဒါကြောင့်ဒီအမြင့်ဈေးကိုဖော်ပြတဲ့ဒီ upper share တို့ဟာဒီ candle body ရဲ့နှစ်ဆခတ်ရှင်းနေတာကိုတွေ့ရပါတယ်ဒီ candle body ရဲ့အောက်ဘက်ကဒီ lower share တို့ဟာအများအားဖြင့်ပျောက်နေတတ်ပါတယ်ဒီ candle body ရဲ့အယောင်ကိုတော့ထပ်သွင်းစဉ်းစားခြင်းမရှိပေမဲ့အနီရောင်ဆိုရင်တော့ဒီဈေးကျဖို့ရခိုင်နှုန်းပိုများပါတယ် shooting star pattern ဟာဒီ hanging man's pattern ပြောင်းပြန်ထောင်ထားတာနဲ့တူပါတယ်ဒီ uptrend ဟာဒီ resistance line နားရောက်တဲ့အချိန်မှာဒီ buyer တွေကအမြင့်ဈေးတွေပေးပြီးတော့ထပ်ဝယ်ဖို့ကြိုးစားပေမဲ့ဒီ resistance line နေရာမှာ resistance area မှာ seller တွေကဝင်လာပြီးတော့ရောင်းကြတဲ့အတွက် reject ဖြစ်သွားပြီးတော့ဒီ candle ရဲ့ဒီအမြင့်ဆုံးဈေးကိုဖော်ပြတဲ့ upper share တို့ဟာဒီ candle body ရဲ့နှစ်ဆခတ်ရှိနေတာကိုတွေ့ရပါတယ်ဒီလို candle ကိုတွေ့လို့ရှိရင်ဒါဟာကျွန်တော် shooting star လို့ခေါ်ပါတယ် shooting star candle ဟာဒီ hanging man ကိုပြောင်းပြန်လာထားတာနဲ့အတူတူပါပဲဒီလို shooting star candle ကိုတွေ့လို့ရှိရင်ကျွန်တော်တို့ကဒီ shooting star candle body ရဲ့အနည်းဆုံးအမှတ်နဲ့3 pip အကွာမှာ stop entry ကိုထားမယ်အဲဒီအမြင့်ဆုံးအမှတ်ရဲ့3 pip အကွာမှာ stop loss ကိုထားပြီးတော့အနည်းဆုံးမှာရှိတဲ့ swing low ဒါမှမဟုတ်ဒီ support area မှာ target price ကိုထားပြီးတော့ကျွန်တော်တို့ရောင်းဝယ်လုပ်နိုင်ပါတယ်ဒီ shooting star candle ကအနီရောင် candle ဆိုလို့ရှိရင်တော့ပို့ပြီးတော့ဈေးကျဖို့ပိုများတာပေါ့နော်တချို့
trader တွေကဒီလို shooting star ပေါ်လာပေမဲ့ချစ်ချင်းမရောင်းဝယ်သေးပဲနောက်ထပ် bearish candle တစ်ခုပေါ်လာတဲ့အချိန်ကိုစောက်ပြီးတော့မှအရောင်းဝယ်ကြတာလည်းရှိပါတယ်ကျွန်တော်ကတော့ဒီလိုနောက်ထပ် bearish candle တစ်ခုပေါ်မှ confirm ဖြစ်တော့မှရောင်းတာကိုပို့ပြီးသဘောကျပါတယ်ဒီ inverted hammer pattern ကတော့ဒီ hammer pattern ကိုပြောင်းပြန်ထောင်ထားတာဖြစ်ပါတယ် shooting star ပုံစံနဲ့အတူတူပဲဖြစ်ပြီးတော့ဒီ downtrend တွေမှာတွေ့ရလိမ့်ရှိပါတယ် downtrend တစ်ခုအနေနဲ့ဒီဈေးတွေဟာတောက်လျှောက်ကျလာပြီးအဲ့ဒီနေ့မှာ fundamental အကြောင်းတစ်ခုခုကြောင့် buyer တွေကဝင်လာပြီးဝယ်လိုအားများလာတဲ့အတွက်ဈေးတက်သွားပြီးမှပြန်ကျလာပြီးဈေးပိတ်သွားတဲ့အတွက်ဒီ candlestick လေးဟာ inverted hammer ပုံစံဖြစ်သွားပါတယ်ဒါဟာဘာကိုပေါ်ပြတယ်လဲဆိုတော့နောက်နေ့တွေမှာလည်းဒီ buyer တွေကဆက်ပြီးတော့အမြင့်ဈေးတွေပေးပြီးဝယ်နိုင်ခြင်းရှိတယ်လို့ခန့်မှန်းကြတဲ့အတွက်ဈေးတက်တော့မယ်လို့ခန့်မှန်းနိုင်ပါတယ်ဒီ candle body အပေါ်ကဒီ upper shadow ရှည်လေးဈေးအတက်ကျန်းလေးဖြစ်ပါတယ် fundamental အကြောင်းတစ်ခုခုကြောင့် buyer တွေဟာဒီ support area နားမှာဝင်ပြီးတော့ဝယ်တဲ့အတွက်ကြောင့်မို့ဈေးဟာဒီအမှတ်ဒီအမြင့်ဆုံးတက်သွားပြီးတော့မှဈေးပြန်ကျလာပြီးဒီအမှတ်မှာဈေးပိတ်သွားပါတယ်ဒါဒီနေ့မှာ buyer တွေဟာဝယ်ပြီးဝယ်ခဲ့တဲ့ဆိုတာကိုပြတဲ့အတွက်နောက်နေ့တွေမှာလည်း buyer တွေကအမြင့်ဈေးပေးပြီးဝယ်နိုင်ခြင်းရှိတဲ့အတွက်ဒါ bullish signal ဖြစ်ပါတယ်ဒီလို inverted hammer candle ကိုကျွန်တော်တို့ဒီ support area နားမှာတွေ့လို့ရှိရင်ဒီ inverted hammer candle ရဲ့အမြင့်ဆုံးအမှတ်နဲ့3-4 ပိအကွာမှာ stop entry ကိုထားမယ် stop loss ကိုအနည်းဆုံးအမှတ်နဲ့3-4 ပိအကွာမှာထားမယ် target price ကိုတော့အနည်းဆန်ဆုံးမှာရှိတဲ့ swing high ဒါမှမဟုတ်ဒီ resistance area မှာထားပြီးတော့ရောင်းဝယ်လုပ်နိုင်ပါတယ်ဒီမှာဆိုလို့ရှိရင်ဒီ inverted hammer candle ပေါ်ပြီးနောက်တစ်နေ့မှာ buyer တွေဝင်လာတဲ့အတွက်ဒီမှာ bullish candle တစ်ခု strong bullish candle တစ်ခုပေါ်ပေါက်လာတာကိုတွေ့မြင်နိုင်ပါတယ်အဲ့တော့ဈေးဟာတက်သွားပြီးဒီ resistance area တစ်ယောက်ရှိသွားတာကိုတွေ့ရပါတယ်ကျွန်တော် SFK Stop Forex Knowledge channel မှာနေပြီးအပတ်စဉ် Stock Share Forex နဲ့ပတ်သက်ပြီးသိကောင်းစရာများကိုဆက်လက်ဝင်ငါပေးနေမှာဖြစ်တဲ့အတွက် subscribe and notification button လေးကိုနှိပ်ထားပေးပါခင်ဗျာကျေးဇူးတင်ပါတယ်